မင်္ဂလာပါရှင် CNN ရဲ့သတင်းမမှန်စီစဉ်ကနေဒီကနေ့တင်ဆက်ပေးမှာကတော့ဒဝယ်မြို့ကစပူတီလူမှုကွန်ရက်ရဲ့အတင်းကောင်းဆောင်ကို PDF တွေတက်ဖြတ်ဆွဲတဲ့တင်အမှားပဲဖြစ်ပါတယ်ဒီအကြောင်းကတော့ဒဝယ်မြို့ကစပူတီလူမှုကွန်ရက်ရဲ့အတင်းကောင်းဆောင်ကို PDF တွေကဖမ်းဆီးလိုက်တဲ့အကြောင်းသတင်းတွေရေးသားဖော်ပြပြီးတဲ့နောက်စက်တင်ဘာ19ရက်နေ့မှာအခုလိုသတင်းအမှားတွေထွက်ပေါ်လာခဲ့တာပါ NUG အကြမ်းဖက်အဖွဲ့ကတော်တော်ကိုယုံမာနေပြီဒဝယ်မြို့ကစပူတီလူမှုကွန်ရက်ရဲ့အတင်းကောင်းဆောင်ကို NUG လက်အောက်ခံအကြမ်းဖက် PDF များမှရရဆက်ဆက်တက်ဖြတ်သွားကြောင်းသိရအပြစ်မဲ့ပြည်သူလူမှုဝန်ထမ်းတွေကိုတက်ဖြတ်တာဟာတော်တော်လေးကိုရုပ်မှအောက်တန်းကြပါတယ်။လက်နဲ့မကင်ထားတဲ့ပြည်သူကိုအကြမ်းဖက်တက်ဖြတ်တဲ့ PDF များမြ мян ဝတ်လေပါစေဆိုပြီးရေးသားဖြန့်ဝေနေကြတာပါ။စပူတီတီအဖွဲ့တီထောင်သူဦးနိုင်မျိုးတင်ကိုဖမ်းဆီးထားကြအောင်ထဝယ်မျိုးပြပျောက်ကြားအဖွဲ့ကစက်တင်ဘာ17ရက်နေ့မှာသတင်းထုတ်ပြန်ထားတာပါ။ဦးနိုင်မျိုးတင်တက်ဖြတ်ခံရတယ်ဆိုတာနဲ့ပတ်သက်ပြီး CNN ရဲ့သတင်းအမှတ်မှန်စီစဉ်ကနေစက်တင်ဘာ21ရက်နေ့ကစပူတီလူမှုကွန်ရက်ရဲ့အတင်းကိုဆက်သွယ်မြင်မြန်ကြည့်တဲ့အခါမှာတော့မဟုတ်ကြောင်းနဲ့လက်ရှိမှာဖန်ဆီးခံထားရစေတာဖြစ်ကြောင်းဖြေကြားထားပါတယ်။ဟာမဟုတ်ပါဘူးဗျာ။အဲ့ဒါတော့ဟုတ်ကဲ့ဗျာဖန်ဆီးခံစားရစေပဲရှိပါတယ်ဗျာ။အဲ့လိုမျိုးတင်းရတော့မဟုတ်ပါဘူးဗျာ။ပြီးတော့ဒဝဲခြေဆိုင်သတင်းဌာနဖြစ်တဲ့ဒဝဲ Watch နဲ့ DBB သတင်းဌာနတို့မှသတင်းရေးသားဖော်ပြထားချက်အရဖန်ဆီးထားစင်မှာချုံနှောင်ထားခြင်းမရှိကြောင်းမိသားစုအတင်းသားတွေနဲ့ဖုန်းဆက်တဲ့ခွင့်ကိုလည်းအကန့်အသတ်နဲ့ခွင့်ပြုပေးထားကြောင်းဒဝယ်မြို့ပြပျောက်ကြားအဖွဲ့တာဝန်ခံကပြောဆိုထားပါတယ်။ဒါ့အပြင်သူ့ကိုစစ်ဆေးပြီးပါကထိုက်တဲ့နဲ့ပြစ်ဒဏ်တော့ပေးရမှာဖြစ်ကြောင်းနဲ့ပရဟိတသမားဖြစ်နေတဲ့အတွက်ကြောင့်မလို့တပ်ပြစ်လို့မရကြောင်းဒဝယ်မြို့ပြပျောက်ကြားအဖွဲ့တာဝန်ခံကသတင်းဌာနတွေမှာဖြေကြားထားတာပါ။ဒါကြောင့်ဒဝယ်မြို့ကစပူတီလူမှုကွန်ရက်ရဲ့အတင်းခေါင်းဆောင်ကိုဒီကနေ့စက်တင်ဘာ22ရက်နေ့အထိ PDF တွေတက်ပြတ်ထားတာမရှိတဲ့အတွက်သတင်းအမှားသာဖြစ်ကြောင်း CNN ရဲ့သတင်းမှမန်စီစဉ်ကနေတင်ဆက်ပေးလိုက်ပါတယ်